ာမိသားစုအတွက်အရန်ကြီးကြီးပါတယ်လူထွေးမှုလည်းပြီးတယ်ပျော်ရွှင်မှုလည်းပြီးတယ်တခါလေးအစီအမေတကုံလူနေရာမျိုးလေးမှာပေါ့နော်ကိုချန်လေးဝင်းလေးနဲ့ဆိုရင်အဲ့ဒီမျိုးလေးနေခဲ့တာအစီအမေပြည်သူတာပေါ့နော်ဒီလူမျိုးနေနေရမှာကိုချန်ဝင်းလေးနဲ့ကိုပေါ့ကိုကောင်းတယ်ဟာညီလေးလာမင်္ဂလာပါဗျာလာလာထိုင်ရအိမ်မှာပဲခြေကျုပ်မိနေဘဲမှမသွားပြေလာထိုင်ကြအောင်အဲဘလူးပြတ်တဲ့လဲဆိုတော့စတေးဦးဆိုတော့ညီတိတဲ့ diamond လေးအပြင်လဲမထွက်ရဆိုတော့အိမ်မှာမနဲ့မိမဇီးသွားဝဲလာအဲ့ဒါချဲ့ပြုတ်စားတော့ပြီးနေခင်တီးတမောအိတ်ဒီနေကမုတ်ကလေးပါလေးစားဖို့စားလိုက်တောက်လိုက်အိတ်လိုက်ဖို့ညီလေးကဒါပါပဲအိမ်မှာ3 4ရက်တောင်မှပဲဇက်တိုက်တစ်ခါမနေဘူးဘာလို့အခုအိမ်မှာနေရ1ရက်2ရက်ပေါ့နော်နားရပြီးအလုပ်ပြန်လုပ်ကြရတော့ဆိုတခါကျနေသွားရင်လည်းဟိုတစ်လဘောနှစ်လလောက်လေးကြာပြီးတော့အခုအိမ်မှာနေရမယ့်2လလောက်ရှိနေပြီဆိုတခါမှဒီလိုမျိုးမနေဘူးအဲအရှိဒါပဲစေလောက်ကနေလို့မထီးဘူးပေါ့။ဒါဆိုတခါမှဒီလူမှမနေဘူးတာပေါ့နော်။အဲ့တော့အင်ရှိထွက်လာလိုက်နောက်ပြီးလမ်းလျှောက်လိုက်အဲ့စားလိုက်တောက်လိုက်အဲ့နေမတိထိုင်မတိပြစ်တာပေါ့။တပြေးပြေးနဲ့ရက်ရှည်လာတော့လေနေသားကြာသွားတာပေါ့နော်။နေသားသူနဲ့။အဲ့ဒီကောင်ကဟိုကူစွမ်းစာနေနဲ့ရိုက်ထားတာပေါ့။ဒါရိုက်တာကစပူဆုံးတက်လွင်နဲ့အဲဆန်းဆန်းသာအနေနဲ့မင်းသမီးကအေးမြတ်သူအဲ့ဒါဇောဝင်ကန်းပုံလေးပေါ့ဟိုဟာအေးမြတ်သူပူတဲ့လာလာလာပူတဲ့ကောင်ပေါ့အဲအဲ့အဲ့ဒါဇောဝင်ကန်းပုံဒါအဲဒီကောင်တော့မှပဲကြံခဲ့တဲ့၈နှစ်လောက်ကဖြစ်ပြီကြံခဲ့တဲ့၈နှစ်လောက်ပေါ့အဲဒီမှာလည်းဒီပုံလေးရှိတယ်ပေါ့အဲဒါဆိုရင်ဟိုတော့အခုအဲ့ဒီ99နဲ့ရိုက်ခဲ့တဲ့ကားပဲအဲဒီပုံလေးတွေဘယ်လိုပြောမလဲရွာလူမိုက်ပေါ့အဲရွာလူမိုက်ရွာလူမိုက်ရွာနေပြီးတော့နိုင်နိုင်ကိုနိုင်နိုင်မြို့မြို့သားရွာရောက်တာပေါ့ရွာမှာအကူနဲ့ကတကူကလူမိုက်အဲနဲ့ဒီကောင်ကကြောက်ပြီးတော့မြို့ပြန်ပြေးတာအဲမြို့လိုက်လာတဲ့ဇာဝင်ကလူမိုက်ပေါ့ဖိုက်တာဖိုက်တာဖိုက်တာမလိုက်ဘူးပေါ့ဟိုလိုဟာသားရိုက်တာများတော့လေအဲဒီမှာဒီပုံကကြတော့မှချောင်းနာမှာအဲဟိုဒါရိုက်တာမောင်မျိုးမင်းနဲ့တော့ဒီကကြတော့ဘယ်လိုလဲဆိုဇောင်းဝင်ငံမဟုတ်တော့ဘူးသူကချောင်းနာမှာစားရောက်တည်းကဟိုဒါဘတ်ရှင်းရဲ့ခုနှစ်ရက်ရှင်းရဲ့လောက်ရှိပြီနေ့တိုင်းအကူမပါဘူးရိုက်ခွင်းရအကူအခမ်းမပါဘူးမပါတော့အဲ့စားတောက်ဆိုင်မှာအဲ့ဟိုကန်းကြီးရစားတောက်ဆိုင်မှာအခုထိုင်နေတာထိုင်နေတော့အခုတရုတ်ဆောင်လုတ်တဲ့မင်းလိုင်လေးမွန်ကြီးမွန်ကြီးဆိုတာမင်းလိုင်ကအဲ့တုန်းကသူကစတီဓာတ်ပုံเสียတရုတ်ဆောင်လေးလုတ်တဲ့ဓာတ်ပုံစတီဓာတ်ပုံလေးရိုက်တာဗောနော်အဲ့ဒါအခုထိုင်ပြီးတော့အဲ့ဟိုရေကူးနေတဲ့လူတွေကိုငေးကြည့်နေတာအဲ့ဒါမင်းလိုင်ကသူ့ဘာသူလေးရတပြည့်ရိုက်ထားလိုက်တာဗောရိုက်ပြီးတော့မှရအောင်ဒီဓာတ်ပုံငါရိုက်ထားတဲ့သူကူးပေးတာဒါမင်းလိုင်လက်ရငယ်တော့ဒီရည်သူတော်တော်ကြာပြီပေါ့ဒီရည်သူကြံခဲ့တဲ့73နှစ်74နှစ်လောက်ကပုံလေးဖြစ်ကုန်အဲ့လိုမျိုးအခုဆိုရင်အသက်ပဲ45ထဲမှာရှိနေပြီပေါ့လေဒီရည်သူလွန်ခဲ့တဲ့30ကျော်လောက်ကပုံလေးပေါ့အဲ့လိုနောက်ဒီနေ့လည်းမေးဆက်ပြီးပါတော့ဟောအေးဆက်ပြီးမဆက်ကဲလာဒီမှာအဲဒီမှာဒါအခုအမျိုးသမီးမညွန်းတန်နာတဲ့ဒါကတော့တမီးသူဆိုင်လာရအောင်နဲ့ตาတော့ဟိုတလောကစုံသွားပေါ့အကြီးကောင်အခုလက်ရှိမှာတော့ကိုရဒီမှာမိသားစု3ယောက်ရှိတယ်။ဒီကတော့မမတော်တော်လေးတို့ဒါရတာ။မဟုတ်တော့ကွာသူတည်းပူချောတာပေါ့။ဟုတ်ပါတယ်ဒါကိုကြီးငယ်ငယ်တော့ကွာ။စကားမဲလာနေရတာလေပြည့်တယ်။အဲဟုတ်တယ်ဟုတ်တယ်ဒုတိယမဲလာရပါအခုရိုက်ခဲ့သေးတာ။ဆိုတော့အဲ့လိုမျိုးဟဲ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 
အခုနောက်ပိုင်းကျတော့ကိုကရုပ်စူးသွားပါမိမကချောလိုက်အောင်သူပြောတော့လည်းဟုတ်ပေါ့မိုင်းပြောပြီးပါတော့ကွာကိုကြီးကိုကိုကြီးသိလိုက်တယ်စားပြီးတာတော့ကြောင်တက်နေပေါ့သူ तू ကတော့အမကြောင်တက်တဲ့ချိန်အဲ့လိုနောက်ကနေလိုက်လိုက်လာတော့ဒါမှမဟုတ်ဘယ်လိုပြောမလဲဘယ်ရက်ွက်ကတော့အတူတူပဲပေါ့နော်သူနဲ့အမနဲ့ကတော့နည်းနည်းတစ်နှစ်ကြာမှတွေးကြတာဆိုတော့ तू ကအရင်တစ်ရက်လိုက်ဘူးလေလိုက်ပြီးတော့တစ်နှစ်ပြောက်သွားတယ်ပြီးတော့မှနောက်လိုက်ဘူးလားအဲ့မှကြိုက်သွားအနန္ဒာကလိုက်မှာကိုကိုရန်အင်းနောက်ကကြတော့ဒီဆယ်တန်းဖြည့်ခန်းနီးဆက်ဆဲမှာအမေတို့ကအရန်ချုပ်ချက်လုံးဝပြီးတော့လေအဲ့ဒါနဲ့စိတ်ကျဉ်ကြလို့ဆိုသူနောက်လိုက်ပြီးသွားဆယ်တန်းကို तू နဲ့ပြီးမှဖြည့်တရားပြီးမှဖြည့်ဟိုအတမီရတော့အခု9တန်းဖြည်ရတယ်ဗောနော်7တန်းတက်မှာအဲဒီဟာရတော့ဒါတမီဟိုအခုတို့သူငယ်တန်းနေပြီးတော့ဗောနော်ဟို6 4 5 5တန်းလေးအဲ့မှာရတဲ့စုတွေဗောဒါကတော့သူ့ဟာလေးအင်းတော့တက်ကြပြီဒါဘယ်လောက်ရှိ25အင်းနောက်တဲ့25အခု95အင်းအောင်ကြတာဗော95ဆိုအခုဟိုဟာတော့2020ဆို25နှစ်ကျော်ပြီဗောအင်းအောင်တဲ့သူဒီမရလိုက်ဖြစ်ဒီမလိုက်ဖြစ်ဘူးအမဘာလို့ဆိုဟိုတုန်းလေးကကျင်သားကပါသွားပြီလို့မောင်လေး25နှစ်တိတိဖြစ်နေပြီတခါမှအင်းအောင်စကြပြီးတဲ့အဲ့တားဂျာတော်စကြပြီးတဲ့ကလည်း तू ကတိတ်မလုပ်ဖြစ်သူတားမွေးပြီးမှ तू ကလောက်တာဆိုတော့လေတားလည်းမွေး तू ကလည်းတရုပ်ဆောင်လို့တားကလည်းအဲ့လိုပေါ့မတမစွမ်းပုံစံမျိုးကြီးမွေးဖြစ်လေဆိုတော့ဆေးထုတ်များပြီးတော့အဲ့ကလေးကအမနဲ့တားနဲ့နှစ်ပါးသွားအဲ့လိုမျိုးအခုနောက်တမီးရတခါထက်မွေးတယ်ဆိုတော့တယောက်နဲ့တယောက်ကဆန်နှစ်กว่าတယ်กว่าတယ်ဆိုတော့အမပို့ဆိုးပါတာဗောနော်သူအကြီးကောင်လေးကိုလည်းပြူဆူပါတယ်ခလေးရဲ့အကြောင်းဘာညာဆိုလဲအမပဲလုတ်ပြီသူကတော့အဲ့ချိန်တော့ရိုက်ကွင်းတအားဟိုရိုက်ဗီဒီယိုခစ်ကောင်းနေတဲ့အချိန်နဲ့တိုးတော့အမတို့ကလိုက်ဖို့မပြောနဲ့ဒီအိမ်ကကိစ္စနဲ့ဟိုမပြီးဘူးတည်းတနေကုန်ပေါ့နော်အဲ့လိုမျိုးလေးပဲအခုตาမရှိတော့ဘူးဆိုပေမဲ့လည်းတမီးရအတန်းအကြီးလာပြီအဲ့လားလေးတော့ရှိတယ်ကျက်ကွင်းကတော့တခါမလိုက်ဘူး तू เจ้าတော့မလိုက်ဘူးအမအရင်တော့ shooting manager ဥက္ကမောင်ကြီးเจ้าတော့လိုက်ဘူးတယ်ဘာလို့ဆိုအမတို့တာမီနှစ်ယောက်ကိုအိမ်ထဲမှာကြီးပဲနေရမယ့်အတူတူဆိုပြီးတော့တာလေးကကျမကြီးမကောင်းတော့အမကိုအကုန်လုံးတော့ခေါ်သွားဘူးတယ်အဲ့ဒါလေးတော့နည်းနည်းထိတွေ့မှုတော့ရှိမှုတာပေါ့နော်ဟိုလိုမျိုးလက်ပုံးတတိတော့နောက်ကနေလိုက်ပြီးတော့ तू အတွက်ဆိုပြူစုအဲ့လိုမျိုးမလုပ်ဘူးသေးဘူးပါရမီအကောင်းဆုံးပါရမီဖြစ်ပဲပေါ့လေနော်အရင်မိသားစုအရေးလဲဟိုအစင်ပြအောင်အကုန်လုံးသူလိုက်လုပ်ပြီးတယ်အခုအလုပ်ပေါ်မှာလည်းနားလည်မှုရှိပြီးတော့ဟိုတတ်နိုင်တဲ့လောက်လိုက်ပြီးဖြည့်စည်းပြီးတဲ့အတွက်ပေါ့နော်အဲ့အတွက်လည်းဟိုတယောက်တယောက်နားလည်မှုရှိလို့လည်းဒီနောက်တက်ကအခုလောက်ထိရှိနေကြတာပေါ့နော်ပြီးတော့အခုကဟိုတမီးစားဘွားတော့ချစ်တာလေနော်အိမ်အောင်တယ်ကြတော့ချစ်ဖို့မလိုတော့နားလည်ပြီးဘယ်လိုကြတော့ဘာလို့ဆိုကိုအလုပ်တဲ့အလုပ်ကလည်းပြေဥဆောင်ဖြစ်နေတဲ့အခါကျတော့ဟိုမင်းမင်းလည်းလေဟိုပြောစုဆက်ဆံရတယ်ဇဘူးဆိုင်ရာချင်းလည်းတမီးစားကန်းလင်မယားကန်းအဲ့လိုမျိုးလည်းရရတာရှိတယ်ဟဲ့လားပြီးတော့ဟိုကိုယ်မိတ်ဆက်တဲ့ပိဋကတ်ဒီရှိတယ်ဆိုတော့ကိုယ်လှုပ်တဲ့အလုပ်ဒီဟိုတူဦးတဲ့တယောက်တည်းမဟုတ်လူအများနဲ့ဆက်ဆံရတဲ့အလုပ်မှာ तू ကကိုယ်ဩ၅ယောက်ကြာတာအလုပ်ငန်းသဘောအရာ तू တွဲနေရတာပါ तू လှုပ်နေရပါလားဆိုတော့နားလည်မှုပေါ့နော်အဲ့လိုမျိုးပြီးထားတဲ့အတွက်အခုလိုအိမ်တောင်တက်ကလည်းအခုလက်ဒီဟိုရေရှည်တည်တက်နေတာပေါ့နော်အဲဒါကြောင့်ဟိုတမီးသားဘွားမှချစ်အိမ်တောင်တွေဘွားကြတော့မချစ်နဲ့တော့နားလည်မှုနဲ့ပဲနေကြတော့အဲ့ဒါမျိုးပြောချင်တာမိုက်တာပြည်တာတော့ကိုကြီးရတာမဆိုးလို့ပြည့်လို့လည်းအပါမနော်မဆိုးလို့လည်းတော့ရှိနေလိမ့်မရတဲ့ပါလိမ့်မရတဲ့ဆိုရင်တော့ပြောတော့မယ်နော်ရှစ်တန်းတက်ရမှာရှစ်တန်းတက်မှာအဲဘယ်လိုဖြစ်စီနေလဲဆိုကိုကတော့ဟိုဘယ်လိုပညာတတ်ဖြစ်စီနေတာပေါ့နော်သူကြိုးစားမှုပေါ်ပါမယ်မူတည်တာလေအကူတို့ကတော့ပံ့ပိုးပေးရမယ်တာဝန်ဝတ္တရားအကူတို့မှရှိတာဟုတ်ဆိုသူကြိုးစားဖို့ပဲမူတည်တယ်ပြီးတော့သူဘာဝါဒနာပါမလဲပေါ့နော်ပါမယ်အနောက်ကိုပဲအကူတို့ကလိုက်ပံ့ပိုးပေးမှုပဲရှိတာပေါ့အကူကတော့ရှင်းရှင်းပြောရင်သူ့ကိုအနုပညာသမားတော့အဖြစ်မဖြစ်စေချင်ဘူးပေါ့နော်ဘာလို့အနုပညာသမားမဖြစ်စေချင်လဲဆိုတော့ဟိုပညာတတ်ဖြစ်စေချင်တယ်ပညာရည်နဲ့
ဟိုစီးပွားရှာစီတယ်လေဘာလို့အနည်းပညာသမားဆိုတော့အကူလို့လေဒီလိုပဲသူများပစံဟိုရပြီးလိုက်ဖြုတ်ပြီးရတဲ့အဆင်ရှိအောင်เนาะအဲ့တော့အခုပညာရေးနဲ့ပဲစီးပွားရှာစီတယ်အနည်းပညာအလုပ်တော့မလုပ်စီချင်ဘူးကိုကမကြီးကပို့ဆိုးတော့ဗောမိဘဆိုမအေးဆိုတော့เนาะသူအခုဆိုသူနောက်ကကြီးပဲလိုက်ရတာဗောနော်အဲ့အကြောင်းကိစ္စအခုနားဟိုဟာဒါကိုဗစ်ဖြစ်နေလို့ဒါအိမ်မှာဟိုဟာလေခါတိုင်းဆိုမကြီးရတူရှင်လိုက်ပြီးအားမရရင်မအေးဆိုတော့လေနည်းနည်းလေးဟိုဟာဖြစ်တာနဲ့အားမရဘူးဆိုအမစူးစဲအဲ့လိုမျိုးလေးဗောနော်ဟိုသူ့ပဲမောင်းနေတာဘာလို့ဆိုကိုဖြစ်ချင်တာကြီးအရန်မြင့်လုံးဝကြီးတော့လေအတခါလေကျန်ကိုဖြေနေရရောဂါပြရမှာဆိုလို့အရန်ဖြစ်ချင်တာကတော့အမအတိုင်းစားမသိဘူးဘာဖြစ်ချင်မှမသိဖြစ်ချင်တယ်သူကဟိုဘယ်လိုပြောမလဲပညာတက်တယောက်ဆိုပေမဲ့ပညာလေးတက်ဘွဲယူပြီးတချို့ဆိုအများကြီးပဲဘာမှမလုပ်ဘူးလေအဲ့သူ့ကိုကြတော့အဲ့လိုတတိရှိရှိနဲ့ပေါ့နော်အရာရာကိုရင်ဆိုင်ပြီးတော့အရာရာလုတ်တက်တဲ့မင်းကလေးအဲ့လိုဒီထထမမြက်လေးဖြစ်စေခြင်းနဲ့ဟာပေါ့တကယ်တော့ကိုမလုတ်ခဲ့ရဘူးမှမလုတ်ခဲ့ရတဲ့တော့သူ့ကိုအဲ့လိုလေးဖြစ်စေခြင်းနဲ့တမီးရောဖြစ်စေခြင်းတော့ပါဖြစ်ခြင်းလေဆိုတော့ဖြစ်ခြင်းလားဆရာဝန်တော့ဖြစ်ခြင်းအောင်နော်အဲအဲ့အကြောင်းမျိုးပဲကြိုးရအဖြစ်လို့ဒါအမှုညာရောဝါနာမပေါ့အဲသူအဆူအကားမှာသူအဆူကားပဲတရုတ်ဆောင်မိမတွေပဲလို့အဲ့လိုဝတ်ပေးစားပြီးတော့ဝေးရမယ့်ဟာဆိုတိတ်တော်ဝါနာမပေါ့အဆူအကားပဲသူကအားနေရင်တော့ကိုရီးယားယူနာများတယ်တခြင်းဆိုမဲ့ကားမဲ့ခုံမဲ့ပေါ့သူကအဲ့လိုမျိုးလူငယ်ဆိုလူရတဲ့အဖြစ်အောင်ကြည့်ရတယ်တော့ပြင်နိုင်တော့ပညာတက်ပြီးတော့မိဘကိုလုပ်ပြီးနိုင်တယ်အမှုဖြစ်အောင်ကြည့်ရတယ်အစီရတော့မှသူငယ်တန်းတရန်2တန်း3တန်း4တန်းပေါ့အဲ့လိုမျိုးကရခဲ့တဲ့စုတွေပေါ့စုဒီအားကြတော့အကိုဒီအားအကိုကဗိတ်မှာဟွာလေဘိုးတို့ပါခေါ်လဲတဲတောင်မြင်ဘောလုံးပွဲပေါ့အခုအဘိမ့်မှာတော့ကန်လာတဲ့ဟိုတဲတော့မြန်ရတဲ့စုပေါ့ဒီဟာကတော့ဒါကတော့သူအားကစားသူเจ้าမှာအားကစားရတဲ့စုအေးအေးလေးကျဲတော့ကျဲတာကအေးကျဲတယ်ဒီမှာနေတာအခု9နှစ်လောက်ရှိပြီပေါ့9နှစ်ကျော်လောက်ရှိပြီအဲ6လွာဆိုဟိုအတအစင်းကြောက်လဲဟိုပြင်မန်းနေွားသိလားအလုကပြန်လာပြီးအောက်မှာနားပြီးတော့အပေါ်တက်ဖို့10မိနစ်လောက်ဟိုအပေါ်မောကြီးတက်ရဖို့စဉ်းစားလဲ10မိနစ်လောက်ပြီးတော့အပေါ်ရောက်လာရင်လဲဟိုတန်းပြီးစကားမပြောနိုင်ဘူးသိရမလားမောကြီးမကြီးတောက်ပြီးတော့မိနစ်20လောက်မှစကားပြောနိုင်ကျင်းမဒီလိုကြီးတော့မကြိုက်ဘူးသူကဟိုငယ်ငယ်တော့ကတော့ဟိုနည်းနည်းငယ်တော့ကတော့ကောင်းတာပေါ့เนาะကြီးလာတော့အတက်အစင်းကဒီ6လွာမခံနိုင်ဘူးအမမကူနေနေတာတော့ကူပတ်စံလေးအစင်းပြေတကုံလူနေရာမျိုးလေးပါပေါ့เนาะကိုခြံလေးဝင်းလေးနဲ့ဆိုရင်အဲ့ဒီမျိုးလေးနေနေတာဒီလိုမျိုးကြီးတော့မနေခင်ဟိုအစင်းမပြေသေးဘူးကပေါ့เนาะဒီလိုမျိုးနေနေရဟိုကိုခြံဝင်းလေးနဲ့ကိုကကူကောင်းတယ်ကံပိုင်းတိုက်ပြီးတော့ဟိုအာမပြေဘူးကိုလည်းမကြိုက်ဘူးသိရလို့ဒီအကူငားနေရပါငားနေဆိုတော့အောက်ကဟိုဘာကလည်းအင်ရှင်ကလည်းမိသားစုလိုဖြစ်နေအောင်တော့ကိုပြောင်းခြင်းမှသာပြောင်းသူကတော့ဟိုမပြောင်းခိုင်းဘူးအဲ့လိုမျိုးအင်ကားတရားဝဲတာဒုက္ခလည်းမသေးဟုတ်တယ်အဲအိမ်မိုင်လေးရှိမှအဆင်ပြေဘာလို့စားနေရမရှိနေတာနေလေလာကုန်ရင်လာတာပြေးရမယ့်ဟာကတော့အရင်ဆုံးခေါင်းထဲတွက်ထားရတာဟိုအိမ်ငါတယောက်ကတော့ဟိုအင်ရှင်ကောင်းရင်ကောင်းတာဟိုတည်းမကောင်းတဲ့အင်ရှင်နဲ့ဆိုရင်ဒုက္ခဟိုလာကုန်ကန်ပြီးဆိုရင်နည်းနည်းလေးရဲကြော်သွားတာနဲ့ပွားစီပွားစီရလာတော့မလို့အဲ့ဒါအိမ်ငါရဲ့ဟိုပြဿနာအဲကောင်းတဲ့အင်ရှင်ကြလေရပါတယ်နောက်ရလောက်အဲဒါမျိုးပေါ့နော်အဲ့ဒါများကြတော့အဆင်ပြေတာပေါ့ဟုတ်တယ်ဒါကူအိမ်အောင်ကြရရပေါ့အိမ်အောင်ကြရရကူဟိုဒီကြိုက်ကစံဖျားမှာ
ကိုနင်းနဲ့ထူတာပေါ့နော်ဒီဖခင်ကဒါရဲတော့ဟိုတမီးတငယ်ချင်းရဲ့အဖိုးကဗုဒ္ဓဂါယာနေပြီးတော့အခုလက်ဆောင်ပေးရဲ့ဖခင်ဒီဟာကြတော့တမီးဟိုအမကိုတမီး၄နှစ်တမီးလောက်ပါမှာဒီဆင်ရဝယ်တာဗောနော်ဘုရားရှင်နေရာလည်းတတ်ပဲဒီကစတေးဟုံးမှာဟာစတေးဟုံးမှာစတေးဟုံးမလို့ပို့တတ်ပဲတာဗောခါတိုင်းဆိုရင်ဟိုမနေ့ဟိုပေါ့စင်ပေါ့ကြီးရနေရှူတင်းကလစ်ပြီလေအခုကကြတော့မနေ့သူ9နှစ်ကြီးဘောလောက်ထားပြစ်တယ်အဲအဲ့မနေ့ဆိုရင်ဘုရားဟိုဟိုတောက်တော့ရေလဖျားရှိခိုးပေါ့နော်အဲပြီးွားရင်တော့နောက်ခွေးမှာအဲထမင်းဟင်းကိုကဝင်ချက်တော့တာပဲကိုကတော့အဲဆုံးတော့တင်ပြဖျားပြန်တန်ရှင်းလုတ်ပြပေါ့ဖျားစီရင်တော့တနေ့နှစ်ခေါက်ကတော့တန်ရှင်းလုတ်ပြတယ်အဲ့ဒါရေဝင်ပြတယ်အဲဝင်ပြတယ်အခု17ရက်ဝင်တယ်9ရက်ဝင်တယ်ပေါ့နော်အလီမီဝင်ပြီးတော့မွေးနေ့တက်တက်လွတ်စားတယ်အရေးကြီးတာပေါ့အရေးကြီးတာပေါ့အိမ်ဆိုတာမိသားစုအတွက်နှူးထွေးမှုအရှိဆုံးပဲပေါ့နော်အခုအလုပ်သွားပြန်လာနေနေဆိုရင်ရှူတင်ပြရတဲ့အိမ်ပြန်ခြင်းနေဟိုနွားများလို့ပေါ့ကွာချီချီတိုင်းပေါ့နော်ချီတိုင်းကိုပြန်ခြင်းလာပေါ့အိမ်ပြန်ရမိသားစုအတွက်အရန်အရေးကြီးပါတယ်နှူးထွေးမှုလည်းပေးတယ်ပျော်ရွှင်မှုလည်းပေးတယ်တရားတော်ဟိုလူရောရိုင်းမီကူညီစိတ်လဲဖြစ်တာဗောနော်မိသားစုတစုတမအိမ်တိန်ထဲမှာစီစီလုံးလုံးနေကြတဲ့အခါကျအရန်ကြီးကြီးပါအဲပြိတ္တကိုစကားလဲဆောင်ပြောနေတာတော့ဟိုမိသားစုအိမ်တိန်ဆိုတာကမိသားစုနှွေးထွေးမှုအရှိဆုံးနေရာပါပဲအဲကြတော့အဲဒါကြောင့်ဟိုတရားတော်တရားကိုနားလည်မှုနဲ့နေကြရင်ဘာပြဿနာမှမရှိဘူးအေးချမ်းချမ်းလေးပါပဲအဲဒီတော့နားလေပြကြပါလို့တယောက်ကိုတယောက်ပေါ့နော်အိမ်တော်တည်းဆိုတော့တမီးသားဘွားမှာတော့လင်မယားဆိုတာချစ်ကြတမီးသားဘွားမှာဟောအိမ်တော်လည်းကြောမချစ်နဲ့တော့နားလေပြတော့ဩ तू ကဒီအလုံးလုံးနေဒီလူလူနဲ့ပေါင်းသင်းဆက်ဆံရပါလားဆိုတဲ့ဟာကိုနားလေပြလိုက်ရင်ဟိုရံလည်းမဖြစ်တော့ဘူးပေါ့နော်စကားလည်းမများတော့အဲ့ကြတော့လင်လုံးတဲ့လူကလည်းဟိုအချိန်တန်သူ့အိမ်သူပြန်လာနေမှာပဲဟောမိမလုံးတဲ့လူလည်းဒီလိုပဲအပြင်မှာထွက်ပြီးသူလုံးလေအချိန်တိုင်းသူ့အိမ်ကိုသူပြန်လာခြင်းနာပဲပေါ့နော်အဲကြတော့ခုနပြောလိုပဲနားလည်မှုနဲ့ပဲနေကြပါနားလည်မှုနဲ့ပဲအလုပ်လုပ်ကြရပါလို့ကျွန်တော်ပြောခြင်းပါတယ်